Hello, Ganiga, Sashi and Dizimala, Natomasati, Mana Chonga Quella Beside. Tano Gani Dome Niagado, Niagara for Pipare, Kutano Nere, Airbnb Akane, Junior Station Ona Shaldoni Raba, Eriani Bio, Go Train at Tano Niagara for Domaba, the Sinini Manasuro, Solas Sodiro, the Dolly would take Sydney. Gania weather forecast car, Ninja made a mano Gani Niagara for Matuatim. ကနေ့မှာမတော်ရင်လည်းနောက်နေ့တော့ဖို့အချိန်မရှိတော့လို့ကနေ့တော့ကိုတော့ကိုယ်စတရီကားရီအောင်စပြီးတော့မောင်းနေပြီကျွန်တော်နေရနေရာနဲ့ယူနီယံစတေရှင်နဲ့ကမင်းနဲ့20လောက်ပဲလမ်းလျှောက်ပါတယ်ကျွန်တော်ကချိုင်းနာတောင်းနဲ့တိတ်မဝဲဘူးကျွန်တော်နေရနေရာကျွန်တော်သွားမဲ့ယူနီယံစတေရှင်ကဒီ CN တာဝါနဲ့တော့နည်းနည်းနီးတယ်အခုကျွန်တော်ယူနီယံစတေရှင်ရှေ့ကိုရောက်နေပြီယူနီယံစတေရှင်ကကနေ့တာမှအကြီးဆုံးယထာဘူတာရုံလို့ပြောလို့ရတယ်အဲ့မှာယထာလိုင်းနေ၃လေးမျိုးလောက်ရှိတယ်ပြီးတော့အဲ့ဒီကနေပြီးတော့ကနေ့တာတနိုင်ငံလုံးကိုယထာနဲ့သွားလို့ရတယ် အဲ့ဒီယူနီယံစတေရှင်ရဲ့မန်နေဂျာဆိုင်မှာရိုင်ယယ်ယော့ဆိုတဲ့ဟိုတယ်ရှိတယ်အဲ့ဟိုတယ်ကြီးကအကြီးဆုံးမှာအကြီးပဲဒါကခရစ်စမတ်မတိုင်ခင်ဆိုတော့သူကခရစ်စမတ်ဒက်ကိုရေးရှင်းလေးလုပ်ထားတာပေါ့နော်ကျွန်တော်ကဒီဟိုတယ်နာမည်ကိုခုမှသိတာအရင်တော့ကျွန်တော်ဘယ်လိုမှတ်ထားလဲဆိုတော့ဓာတ်ပုံရရင်ဓာတ်ပုံနဲ့မဆန်းလို့ဓာတ်ပုံနဲ့မဆန်းတဲ့ဟိုတယ်ကြီးလို့မှတ်ထ
ကစပြီးတော့ဖွင့်ခဲ့တာဒီ Union Station နဲ့ရှင်လို့ရတဲ့ယထာဘူတာဘန်ကူးဝါမှာပါရှိလဲဆိုရင်တော့ Waterfront Station ကိုပြောရမှာပေါ့ခုကချင်းအားဖြင့်9နာရီခွဲလောက်ရှိပြီဆိုတော့ကျွန်တော်တနာရီလောက်အချိန်ပို့သေးတာပေါ့နော်ဒါပေမဲ့ဒီဘူတာယုံကြီးကအကြီးဆိုတော့အထက်ထဲမှာရှာရအောင်မှာနဲ့ဗီဒီယိုရရအောင်မှာနဲ့ဆိုတော့အတော်လောက်ပါပဲဒါကဒီကနေထွက်တဲ့ယထာတွေကိုပြထားတာအပေါ်ဆုံးက VR Ray ဆိုတာကတော့တနိုင်ငံလုံးကိုချိတ်ထားတဲ့ယထာ line ပေါ့အခုကျွန်တော်သွားမဲ့ Niagara Falls က Go ဆိုတဲ့အစင်းရောင်ယထာကိုစီးရမှာနောက် UP Express ဆိုတာက Union Station နဲ့ Toronto International Airport ဖြစ်တဲ့ Pearson Airport ကိုချိတ်ထားတာလေစိတ်ကနေပြီးတော့ဒီ Toronto Downtown ကိုအဲ့ဒီယထာစီးပြီးတော့တန်းလာလို့ရတယ်ထဲမှာသူကအကျယ်ကြီးပဲအထက်တွေလည်းအများကြီးပဲအထက်ဆိုတာအပေါ်ကိုတက်သွားတာမဟုတ်ဘူးမြေရောက်ထက်မှာအထက်တွေအများကြီးရှိတယ်သူကလေစိတ်ကြီးတိုင်းပဲဘယ်မျိုးတွေသွားမယ်ဘယ်နေရာတွေသွားမယ်ဆိုတာသူက TV တွေနဲ့ပြထားတယ်။နေရာရှာတာတော်တော်လေးကိုရှုပ်တယ်သူကဒီကနေထွက်တဲ့ bus car line တွေယထာ line တွေကတော်တော်များတော့တော်တော်လေးကိုမေးယူရတယ်။အဲကြောင့်မလို့ကျွန်တော်ယထာ၈နာရီခွဲထွက်မယ်ဆိုပေမဲ့လည်းကျွန်တော်နေတဲ့နေရာကနေပြီးတော့ကျွန်တော်၆နာရီခွဲကနေစပြီးတော့ထွက်လာခဲ့တယ်။နောက်ပြီးတော့ဒီ Niagara Falls ကိုယထာစီးပြီးသွားခြင်းနဲ့ဆိုရင်ကျွန်တော် tip ပေးခြင်းတာကသူက weekend ဆိုရင်သူကလက်မှတ်ကဈေးပေါ့တယ်။ weekend pass ဆိုရင်သူက unlimited ပေါ့နော်အသွားရောအပြန်ရောသူကအဲ့မှာ30ပဲပေးရတယ်။ weekday Monday to Friday ဆိုရင်သူက one way ticket ကိုသူက $21 လောက်ပေးရတယ်။အဲ့တော့အသွားပြန်ဆိုရင်40ကျော်နေပြီ။အခုကျွန်တော်က $10 နဲ့ကျွန်တော်အသွားရောအပြန်ရောသုံးလို့ရတယ်။ကျွန်တော်ပြီးခဲ့တဲ့နှစ်ကနိုင်ယာဂရာဖောသွားတော့ဒီယထာကိုမစီးခဲ့ဘူး။အဲ့ကလေးကအရန်စီးခြင်းနေရဒါပေမဲ့အဲ့တုန်းကကျတော့ကျွန်တော်ကအချိန်မရှိလို့ပေါ့နော်။တိုး package ဝယ်ပြီးတော့သွားလိုက်တာ။ဈေးတော့ကြီးရဲဒါပေမဲ့သူက hotel ကိုလာခေါ်တယ်။ပြီးတော့ wine tasting လုပ်တာတွေရောပါတယ်။ပြီးတော့လမ်းမှာလည်းရှင်းပြတဲ့ guide တွေပါတယ်။ပြန်တော့လည်း hotel ဝယ်လာပို့ပေးတာပေါ့နော်။အစင်တော့ပြေးတာပေါ့။အခုကျတော့ခုပေါ့ကိုအစာဆုံးစီစဉ်ရတာပေါ့။ယထာ site တော့မှာဆိုတော့ကျွန်တော်တို့ platform ဘေးနားမှာလာစောင့်နေရပြီ။နင်းလဲစပြီးတော့ကြာလာပြီ။မက်ဆစ်တဲ့သူလည်းမရှိဘူးဒီတိုင်းပဲတက်သွားရုံပဲအစက weather forecast ကိုမှန်မယ်မထင်ပါဘူးလေလို့ထင်တာဒါမျိုးကြတော့မှန်တယ်ယထားထဲမှာတန့်ပြက်နေရတယ်စီးရသူလည်းတိတ်မရှိဘူးဒါမှမဟုတ်ကနေ့ရာသီဥတုမကောင်းလို့စီးရသူမရှိရထင်တယ်အမှန်တော့ကနေ့လိုရာသီဥတုမျိုးနဲ့ကျွန်တော် Niagara Falls ကိုမသွားသင့်ဘူးပေါ့နော်ဒီလိုနှင်းနေနဲ့ဟိုရောက်သွားရင်ဘယ်လိုတောင်လဲရမလဲဆိုတာပြန်စဉ်းစားနေရတယ်သူကနှင်းကြရင်ရာသီဥတုကအုံအုံဆိုင်ဆိုင်ဆိုတော့ပဝင်းကျင်နေကောင်းမမြင်ရဘူး
အဲ့တော့ဟိုရောက်သွားရင်ရေကုန်ကြီးတော့မှကောင်းကောင်းမြင်ရပါမလားလို့ယထာတတ်မှတ်ထားတဲ့အချိန်တိုင်းထွက်သွားပြီစီးရတာညိမ့်ရတာဒါခုံတုပ်ဖို့အတွက်သူကဝက်တစ်ရှူပေးထားတယ်တန့်ရှင်းနေတော့လဲကျွန်တော်မတုပ်တော့ပါဘူးပြီးတော့သူကကိုပေးကြောင်းမလို့ပေါ့တယောက်နဲ့တယောက်နဲ့အတူတူထိုင်ရင်သူကယောဂဘိုးတွေမကူအောင်ပေါ့နော်အလဲမှာဒီဗိုက်တာချပေးထားတယ်ဒါပေမဲ့သူဟာစီးရသူမရှိတော့လိုတောင်လိုရလားလို့သူရဲ့ peak hour ဆိုရင်တော့ဒီရထားကလူပြည့်လာတော့မသိဘူးအခုတော့တော်တော်လေးကိုရှင်းတယ်ဒီတွဲမှာဆိုလို့အလွန်ဆုံးရှိမှ3ရောက်လောက်ပဲရထားကဘော်တဲ့အောက်ထက်နှစ်ထက်ကြီးကျွန်တော်အားနေလို့အိမ်သားကဘယ်လိုပုံစံလဲဆိုတာသိချင်လို့သွားဆက်စုလိုက်အောင်အိမ်သားကတန့်ပြန့်နေရောကျွန်တော်ငယ်တုန်းကမတ်မိသေးတယ်မန္တလေးကနေရန်ကုန်ကိုရထားနဲ့သွားပြီဆိုရင်အိမ်သားထဲမှာသေးသွားပေါက်ပြီဆိုရင်တော့မတ်တက်ရက်ပြီးပေါက်ရတာကိုအဲ့တော့သေးလေးပေါက်ပြီးရောဘောင်းမီတွေအကုန်ရွှဲကုန်တာဘာကြောင့်ရွှဲကုန်တာလဲဆိုတာတဘောပေါက်မှာပါနော်နိုင်ယာဂရာဖောကိုရောက်ဖို့အတွက်ကျွန်တော်ဘူတာပေါင်း5ခု6ခုလောက်စီးရမယ်ခုနယူနီယံစတေရှင်ကနေဆိုရင်2နာရီလောက်ရထားစီးရတယ်တော့ဘူတာတိုင်းမှာလူအတင်းချလုပ်တယ်2မိနစ်3မိနစ်လောက်တော့ရက်ပေးပါတယ်ဒီရထားကဘယ်လိုသဘောမျိုးလဲဆိုတော့တူရန်တိုအနီးတစ်ဝိုက်ကမြို့ဝလူတွေသူတို့မြို့ရဲ့ဘူတာရုံမှာသူတို့ရဲ့ကားတွေကိုရက်ထားပြီးတော့ဒီရထားကိုစီးပြီးတော့တိုရန်တိုမြို့ကိုလာပြီးတော့အလုပ်လုပ်ကြတာပေါ့နော်အဲကြောင့်မလို့ဒီမှာကားပါကင်ကြီးကအကျယ်ကြီးတယ်ရုံဖွင့်ရတယ်ဆိုရင်သူတို့ကဒီမှာကားရက်ပြီးတော့ရထားစီးပြီးတော့မြို့လာပြီးတော့အလုပ်လုပ်ကြတာနေမှာပေါ့ဒါကတော့မြို့ပြင်ကအိမ်လေးတွေပေါ့နော်ကျွန်တော်ကခဏရဒိုင်ယာဂရာဖောထိရထားမစီးဘူးဘယ်ထိစီးမလဲဆိုတော့ကျွန်တော် West Harbor ဆိုတဲ့ station မှာဆင်းမယ်အဲ့ဒီမှာကျွန်တော်တငယ်ချင်းကလာကြိုမယ်ပြီးရင်သူ့အိမ်မှာနေလဲစားစားမယ်ပြီးတော့ကြမှာသူဒိုင်ယာဂရာဖောကိုသူကားမောင်းပြီးတော့လိုက်ဖို့ပြင်မှာပေါ့နော်အဲ့တော့ကျွန်တော်ကရထားကိုအဆုံးထိမစီးလိုက်ရဘူးပေါ့အခုကျွန်တော်လာကြိုတဲ့တငယ်ချင်းနဲ့အတူကားနဲ့ဟင်မင်တန်မြို့ကိုသွားပါမယ်တောက်လျှောက်နင်းနေရလုံးဝမရက်ဘူးဒီလိုပုံစံနဲ့သာဆိုရင်နိုင်ယာဂရာဖောမှာဘလို့လဲရမလဲတော့မသိဘူးဟင်မင်တန်မြို့ဆိုတာတော်ရန်တိုကနေကားပေါင်းပြီးသွားမယ်ဆိုရင်45မိနစ်တနာရီလောက်ကားမောင်းသွားရတဲ့မြို့ပါအဲ့မှာလဲညီမတော်တော်များများနေကြတယ်ပြောတယ်ခုနောက်ပိုင်းကျတော့တော်ရန်တိုမြို့ဘက်မှာကျတော့အိမ်စည်းတွေကအရန်ကြီးတော့လူတွေတော်တော်များများအိမ်ဝဲပြီးဆိုရင်ဒီဘက်တွေထွက်ဝဲကြတာပေါ့နော်နင်းကြနေရတဲ့ပါမှာပေါ့မြို့ကတော့6ကတ်ညာပဲနင်းနေကြနေလို့ကျွန်တော်ကဟင်မင်တန်မြို့မှာဘာမှမလဲတော့ဘူးလုံနေတာအဲကျွန်တော်တကယ်ချင်းကသူ့မြို့မှာရှိတဲ့ attraction လေးတွေနည်းနည်းပြချင်တာနဲ့အခုကျွန်တော် Avion 4ဆိုတဲ့ဟာကိုရောက်လာပါတယ်သူကလည်းရေတကုန်ပဲရေတကုန်ကကားလမ်းပေးမှာပါတော်လည်းတော်တော်လေးလာတယ်တကယ်လို့ရာသီဥတုကောင်းတယ်နင်းမကြဘူးဆိုရင်တော့သူကအောက်ထိဆင်းသွားပြီးတော့ရေတကုန်အနီးကပ်ကြည့်လို့ရတာပေါ့နော်အခုတော့ရာသီဥတုကလည်းတိတ်မကောင်းတာနဲ့တော့ကြာအောက်ဆင်းသွားလို့ရှင်ပြန်တက်လာရင်လွယ်မှာမဟုတ်ဘူးဒါကအရန်မအေးသေးလို့ပေါ့နော်တကယ်လို့အရန်အေးပြီဆိုရင်ဒီရေတကုန်တွေလည်းရေခဲတော့ပြီဟိုနိုင်ယာဂရာဖောလို့ရေတကုန်အကြီးကြီးတောင်မှရေခဲသေးတာဆိုတော့လေဟင်မင်တန်မြို့မှာနောက်ထပ်တနေရာအနေနဲ့ဘယ်နေရာရောက်ခဲ့လဲဆိုတော့ခူးရောက်နေတဲ့ Deeper Punch Bowl ဆိုတဲ့နေရာကိုလည်းထပ်ရောက်ခဲ့ပါတယ်။ဒီနေရာလဲရေတကုန်ပဲ။ဒါပေမဲ့သူကတောင်ကုန်းလေးပေါ်မှာရှိတဲ့အတွက်ကြောင့်မလို့ဟင်မင်တန်မြို့ကိုအပေါ်စီးကနေမြင်ရတာပေါ့။ဒီလိုဆောင်းရသည်နင်းကြတဲ့အချိန်နေဆိုရင်ဘယ်နေရာကြီးလိုက်ကြီးလိုက် Black and White ပဲမြင်ရတယ်။ဒီရေတကုန်ကတမျိုးလေးသူက White White လေးနဲ့ရေကအလဲရနေပြီးတော့ပိန်ပိန်ရှိရှိလေးကြာတယ်သူလဲအောက်ဆင်းသွားတဲ့လမ်းရှိရတယ်ဒါပေမဲ့နင်းကြနေတော့ဆင်းရတာအဆင်မပြေဘူးဆင်းသွားခဲ့ရင်လည်း draw နဲ့ပြန်တက်ရမှာသူ့ရဲ့မြေစည်းလွှာအလွာလိုက်အလွာလိုက်ကိုအရောင်မျိုးမျိုးမြင်နေရတာတော်တော်ထူးဆန်းတယ်ဘလို့လို့ဒီလိုပုံစံဖြစ်နေလဲမသိဘူးဟင်မင်တန်မြို့မှာတော်တော်လဲပြီးတော့ကျွန်တော်တို့နေလဲစားအနေနဲ့သူ့အိမ်မှာညီမထမင်းဟင်းသွားစားခဲ့ပါတယ်ကျွန်တော်ကတိုရန်တိုရောက်ကြရာညီမစားတောက်မစားရတာ9ရက်လောက်ရှိပြီဒါပထမအဆုံးညီမစားတောက်စားရတာပဲအတူပြောတယ်ဟင်မင်တန်မြို့မှာလည်းညီမကုန်းဆောင်ဆိုင်တွေရှိတယ်တဲ့ဒီမှာလဲတော်တော်လေးညီမအစားတောက်တွေဝယ်ရတာလွယ်တယ်လို့ပြောတယ်ခုကျွန်တော်တို့ကားနဲ့ဟင်မင်တန်မြို့ကနေလဲဂရာဖောကိုမောင်းနေပြီခုကဘာဖြစ်သွားလဲဆိုတော့နှင်းရနေပြီးတော့ရေခဲမိုးဖြစ်သွားပြီပိုဆိုးသွားတာပေါ့ဗီဒီယိုရိုက်ရတာတော်တော်ခက်သွားတယ်ကင်မရာပေါ်မှာရေတွေကလာပြီးတော့အခိုးလာရိုက်တာပေါ့ခုနိုင်ယာဂရာဖောကိုမသွားခင်ကျွန်တော်တို့နိုင်ယာဂရာ on the lake ကိုရောက်နေတာဒီနေရာကနိုင်ယာဂရာမြို့မှာရှိတဲ့ချမ်းသာတဲ့လူတွေနေတဲ့နေရာလို့ပြောလို့ရမယ်ထင်တယ်ဒီနားမှာအိမ်တွေတော်တော်လာတယ်ပြီးတော့ဒီမှာဝိုင်းချန်နေရှိတယ်အခုကစောင်းရသည်ဆိုတော့ဝိုင်းဆိုင်ခင်းနေရပိတ်ထားတာပေါ့နော်ခုကျွန်တော်တို့ Niagara on the Lake ကစီကားတဲ့လမ်းလို့ပြောလို့ရတဲ့ sign တွေအများကြီးဖွင့်ထားတဲ့လမ်းမကြီးကိုရောက်နေပြီဒ
ဒီလမ်းမှာဘာဆိုင်နေဖွင့်ထားလဲဆိုတာကျွန်တော်လမ်းလျှောက်ပြီးတော့သွားကြည့်မယ်ဒီလမ်းတစ်လျှောက်ကအိမ်ကြီးကသူကရှေးဟောင်းပုံစံမျိုးစောက်ထားတာတလန်လုံးကတော့ဆိုင်နေကြည့်ပဲစားတောက်ဆိုင်နေရှိတယ်လက်ဆောင်ပစ္စည်းဆိုင်နေရှိတယ်မုံရောင်းနဲ့ဆိုင်နေရှိတယ်ကော်ဖီဆိုင်နေရှိတယ်ပြီးတော့ဒီမှာရေကန်းမုံဆိုင်တစ်ဆိုင်ရှိရဲတော်တော်နာမည်ကြီးရဲ့လို့ပြောတယ်နွားရုပ်ကြီးနဲ့ဆိုင်ခုကမိုးလဲရွာနေတော့ကျွန်တော်ကတော့ခတ်တုတ်တုတ်လေးပဲလမ်းလျှောက်ပြလိုက်ပြီးတော့ခဏနေနိုင်ရဂရာဖော်သွားရအောင်ပါဆိုတော့အချိန်ရသိမ့်မရှိတော့ကတော့ရှောက်မတိတ်တော့ကျွန်တော်တို့လမ်းအဝေးကြီးတော့မလျှောက်တော့ဘူးခုကျွန်တော်တို့ကားပါကင်ကိုပြန်သွားမယ်ပြီးရင်နိုင်ယာဂရာဖောကိုတန်းသွားတော့မယ်ဒီထက်ချိန်ထက်ဆွဲနေရင်နိုင်ယာဂရာဖောရောက်ရင်မောင်းသွားလိမ့်မယ်အခုကဆောင်းရသည်ဆိုတော့ညနေ4နာရီလောက်ဆိုမောင်းမယ်ပြီးတော့ဒီကနေနိုင်ယာဂရာဖောကိုမိနစ်30လောက်မောင်းအောင်ပါဒီအိမ်ကြီးကနန်းတော်ကြီးတွေကြာနေတော်ကြီးကိုခန်းထားတာခြံကြီးကလည်းအကျယ်ကြီးတယ်ဒါပေမဲ့အိမ်ထဲမှာနေရသူနေရဆိုရင်ညတွေဆိုရင်တော်တော်လေးခြောက်ခြားမယ်ထင်တယ်ခုကျွန်တော်တို့ Niagara Falls နဲ့တော်တော်လေးနီးနေပြီဒီ Niagara Falls မှာကားပါကင်ရှာရတာတော်တော်လေးဈေးရရှုပ်တယ်ပြီးတော့ကားပါကင်ကလည်းဈေးကြီးတယ်ရာသီဥတုကောင်းရင်တော့ကားကိုတနေရာမှာရက်ထားပြီးတော့ဒါလျှောက်သွားလို့ရတာပေါ့နော်ခုကမိုးရွာနေတာဆိုတော့အဝေးကြီးလမ်းလျှောက်လို့မကောင်းအဲ့တော့ကားကိုတနေရာမှာရက်ထားတယ်လမ်းနည်းနည်းလျှောက်တယ်ပြီးရင်နောက်တနေရာကိုကားနဲ့ထပ်သွားတယ်အမှကားပါကင်ပြန်ယူရတယ်ပြီးတော့လမ်းနည်းနည်းလျှောက်တယ်အဲ့တော့ကားပါကင်ကို300 400လောက်ကိုကျွန်တော်တို့အပ်လိုက်ရတယ်ဒီနေရာကို Clifton Hill လို့ခေါ်တယ်သူကတော့အပန်းဖြေကစားကွင်းတွေရှိတဲ့နေရာပေါ့ကလေးတွေအကြိုက်ပေါ့စော်နီးပေါင်းစုံရှိတယ်ရဟတ်တွေလည်းရှိတယ်ဂိမ်းတွေလည်းရှိတယ်ပြီးတော့စားတောက်ဆိုင်တွေလည်းအများကြီးလဲသူကညဆိုရင်မီးရေထွန်းထားတာတော်တော်လာတယ်အခုကတိတ်မမောင်သေးတော့မီးထွန်းထားတာတိတ်မပေါ်သေးဘူးအခုအရင်ဆုံးကျွန်တော်တို့ရေတကုန်းကိုအရင်သွားမယ်မောင်တော့မှဒီနေရာထက်လာမယ်ခုရှိမှမြင်နေရတဲ့ဟာနိုင်ယာဂရာဖောပဲဒီနေရာကြည့်မယ်ဆိုရင်လည်းရတယ်ဒါပေမဲ့ကျွန်တော်တကယ်ချင်းကရေတကုန်ရေစပြီးတော့ကြားတဲ့နေရာနေပြချင်လို့ဒီနေရာကနေကားမောင်းပြီးတော့ထပ်သွားနေတာအဲ့နေရာကျတော့ရေကိုအနီးကပ်မြင်ရတာပေါ့ဒီနေရာကျတော့နည်းနည်းလေးဝေးတာပေါ့ခုကျွန်တော်နိုင်ယာဂရာဖောကိုရောက်နေစာမိုးရေရွာတော့ဒီနေရာမှာမိုးခုန်နေတယ်နည်းနည်း3နာရီခွဲလောက်မှရောက်ပြီလားနည်းနည်းတော့မပေါ့နော်အဲတတိယမိုးရွာဆိုတော့ဒီမှာတိတ်ပြီးတော့
哦，修房子好，我刚到我们家，一块钱啊，一块钱房子，我们买的不行，那个 brighter 比房房子好嘞，我们买的太稀罕了，你们买说的，那是因为稀罕，你家是哪块的稀罕嘛？那你说，你那房子现在是哪块的？比创业人嘛，你看过，那比他多好嘛？不然，你说，这也是我们嘛，他上去。ဒီနေရာကဟော်ရှူဖော်ရေစပြီးတော့ဆင်းတဲ့နေရာရေစီးတော်တော်တန်တယ်အနီးကကြီးကတော့အသေးလေးတောင်ရတယ်ခုံချလိုက်ပြီဆိုရင်တော့အစားအနာတော့ရှာတွေ့ပါမို့ဖေဖော်ဝါရီလလောက်ကျရင်ဒီရေတုံးကရေခဲတယ်ဆိုတာကျွန်တော်ဘလို့မှမယုံနိုင်ဘူးခုထိမျက်စိနဲ့တက်အံ့မမြင်ဘူးသေးတော့မယုံနိုင်ဘူးဒါပေမဲ့ Google မှာရှာကြည့်ရင်တော့ရေခဲနေတဲ့ပုံတွေတွေ့ရလိမ့်မယ်လုံးခဲ့တဲ့နှစ်နှစ်လွေရာသီကျွန်တော်ဒီကိုရောက်တော့သင်မောစီးခဲ့သေးတယ်အဲ့ဒီသင်မောကဒီ Horseshoe Fall Now ကိုလာပြီးတော့ကျွန်တော်တို့အနီးကပ်ကြည့်ရတာပေါ့နော်အဲ့သင်မောစီးရတာလည်းအစာပိုင်းကတော့ okay ရဲ့ဒါပေမဲ့ရေတံခွန်သားရောက်တော့တော်တော်လေးအသေးရဖို့ကောင်းတယ်သင်မောကနှိမ့်လိုက်မြင်လိုက်နှိမ့်လိုက်မြင်လိုက်ဖြစ်သွားတာပြီးတော့အပေါ်မောကြည့်လိုက်ပြီးဆိုရင်ရေတံခွန်ကြီးကအရှိမအကြီးမြင်ရတာပြီးတော့ရေတံခွန်နဲ့လည်းနီးတော့အကုန်လုံးကမိုးကဝစ်ထားရတယ်ရေတွေဆိုရွှဲနေတာပဲတကယ်ကို experience ပဲ Niagara ဆိုရင်တော်တော်များများကဒီ HorseshoeFall ကိုပဲသိကြတာ။ဟိုဘက်က Brighter Way Fall ကိုအသိမသိကြအောင်။ကျွန်တော်လည်းဒီရောက်မှရေတံခွန်နှစ်ခုရှိရဲဆိုတာသိတယ လက်ဒီဘလောက်အေးတယ်ဆိုလက်ကြီးကရဲနေပြီလက်ကတော့ကိုရဲပြီးတော့ခဲနေပြီသွေးလဲသွေးတော့မလျှောက်တော့လက်ကထုံနေဒီကောင်ကြီးကဝိုင်းပပက်လဲကြီးပေါ့နော်ဒါပေမဲ့သူ့အလဲဘက်ကခိုးတွေရိုက်နေရောအလဲဘက်ကပျောက်နေသလိုဖြစ်နေအာတခုပေါ့ပြီးတော့ဟိုဘက်မှာနောက်တခုဒါဟိုဘက်ချမ်းဟာပေါ့နော်ဟိုဘက်ကတော့အမေရိကပေါ့ဒီဘက်ကကနေဒါပေါ့ဒီကနေဒါဘက်ကနေဆိုရင်တော့ view ပိုကောင်းတာပေါ့နော်အမေရိကဘက်ဆိုရင်တော့တော့နောက်ကျောဘေးကြီးဖြစ်နေတာပေါ့နော်ဟိုနောက်မှာချားရဟတ်ကြီးရှိရင်ခဏနေကျွန်တော်အိပ်ဖက်သွားမယ်လူရည်ဒီဆိုရင်တော့ဒီရေထဲမှာသင်းမောလေးစီးပြီးတော့ပေါ့နော်ဒီရေကောဘက်ကိုအနီးကပ်လာကြည့်လို့ရတယ်ခုဆောင်းရည်ဆိုတော့အဲ့ဒါလည်းမရှိဘူးဒီနေ့ကမိုးရွာတယ်ဆိုပေမဲ့လာတဲ့သူတွေရှိတယ်အမေကနေ့မလာသေးဘူးရာသီဥတုမကောင်းတော့ဒါပေမဲ့ကွာတောင်းနေကြပြန်တော့မှဆိုတော့ကနေ့မှမလာရင်လည်းရောက်မှာမဟုတ်တော့ဒါတော့ဝေးကြီးလာခဲ့ရတာဆိုတော့လေရောင်တုံးရောက်ခိုက်ဗီဒီယိုတွေအများကြီးရိုက်ခဲ့တယ်ဒါတော့မှရာသီဥတုမကောင်းတာရယ်လက်တရအေးနေတာရယ်ကြောင့်ရန်ရင်ကောင်းကောင်းမရိုက်ခဲ့နိုင်ဘူးမိုးရွာပြီမဲ့လူတွေကတော့လာကြတာပဲပုံမှန်ဆိုရင်တော့ဒီမှာလူတွေတန်းစီနေတာပေါ့အခုတော့ကျိုးတို့ချဲတဲပါပဲတော့ညကျရင်ဒီရေတံခွန်ကမီးထွန်းတယ်ခဏနေမီးရယ်ဆိုရင်တော့တွေ့ရအောင်ပါပေါ့ဒီလိုမှဗီဒီယိုရိုက်လို့အားရတော့ကျွန်တော်တို့ကာစီနိုဘက်ကိုသွားနေတာအဲ့ဒီကဟိုတယ်မှာတဲနေတဲ့ညီမတယောက်ရှိတယ်
အသူနဲ့တော့တွေ့မလို့သူတဲတဲ့အခန်းက23တက်ဆိုလားမသိဘူးအဲ့ဒီမှာဆိုတော့ဒီရေတကုန်ကို view ကောင်းကောင်းနဲ့မြင်ရမယ်ထင်တယ်ဒါသူ့အခန်းထဲကနေပြီးတော့ရေတကုန်ကိုလမ်းမြင်ရတဲ့ view နည်းနည်းမောင်သွားပြီဆိုတော့မီးရောင်စပြီးတော့ထုံးနေပြီพอเตียนี่ถั่วลาတော့ตลอดนิ่งจาနေตลอดแลหมองနေกระดิษณีกုံแลไม่ยั่วออกนิ่งจาไล่ยีแก้มโยหยไล่โมยหยไล่เนี่ยမျိုးမျိုးပဲခုကျွန်တော်တို့ clip dam hero ကိုသွားနေတာပါအဲ့ဒီမှာညဆိုတော့မီးထွန်းထားတာတော်တော်လှလို့ဗီဒီယိုသွားရိုက်မလို့ဒီလမ်းမတစ်လျှောက်လုံး Christmas decoration တွေလုပ်ထားတာအရှိကြီးပဲရာသီဥတုရာကောင်းလို့ကတော့ဒီလမ်းတစ်လျှောက်လမ်းလျှောက်သွားရင်းနဲ့အဲ့ဒီ decoration တွေကိုဗီဒီယိုရိုက်လို့ရတယ်မီးတွေရောင်စုံထွန်းထားတာတော်တော်လှတယ်ပြီးတော့ဒီ Niagara မြို့အတွင်းမှာတနေရာနဲ့တနေရာသွားဖို့ we go ဆိုတဲ့ shuttle bus တွေရှိတယ်ခုနကျွန်တော်စီးလာတဲ့ go ရထားနဲ့ဘူတာရုံကိုရောက်ပြီဆိုရင်လည်းအဲ့ဒီ shuttle bus နဲ့ဒီရေတံခွန်ထိလာလို့ရတယ်ခုကျွန်တော်သွားမဲ့ Clifton Hill တို့ casino တို့ကိုလည်းအဲ့ဒီ bus ကားနဲ့သွားလို့ရတယ်ကိုကကိုကားမောင်းမလာဘူးဆိုလည်းအဆင်ပြေတာပေါ့နော်ကားမောင်းလာရင် parking ရှာရတာအောင်ဇာတ်ရှုပ်သေးတယ်တွေ့လားမီးထွန်းထားတာတော်တော်လှတယ်ကျွန်တော်တို့ကား parking ရင်ရှာလိုက်အောင်မယ်ပြီးတော့မှအကားရက်ပြီးတော့ဒီနေရာကိုအေးဆေးဆေးလမ်းလာရှောက်မယ်အမှန်ဆိုရင်တော့ရမ်းစီရမှာပေါ့နော်ခုကနင်းနေကြနေတော့လူသိမ့်မရှိဘူးဒီနေရာကနင်းကြတော့ပိုတောင်လှသွားသေးတယ်ပိုပြီးတော့ dramatic ဖြစ်သွားတာပေါ့ဒီနေရာကကလေးတွေသဘောကျမဲ့နေရာမျိုးပါလူကြီးတွေအတွက်ကတော့စားတောက်ဆိုင်တွေပဲစိတ်ဝင်စားဖို့ကောင်းတယ်အခုကျွန်တော်တို့ car parking ရလို့ Clifton Hill မှာလမ်းလျှောက်ဖို့အတွက်ထွက်လာပြီနင်းကြတာအခုထိမတိတ်သေးဘူးဒီနေရာပြီးရင်တော့ပြန်ဖို့ပဲရှိပါတော့တယ်ဘယ်မှသွားစရာမရှိတော့ပါဘူးလာလုံးကအတိုင်းပဲကျွန်တော် Hamilton ထိကိုကားနဲ့သွားမယ်ပြီးတော့မှအဲ့ဒီနေရာမှာကျွန်တော် Toronto ကိုယထာစီးသွားမှာပေါ့အဲ့တော့ယထာကတနားကြီးလောက်ပဲစီးရတော့မယ်သူက Hollywood ရုပ်ရှင်ထဲကအကောင်နေပြီးတော့ character တွေတော်တော်များများဒီလမ်းမှာပုံဖော်ထားတယ်ကလေးတွေဆိုတော်တော်သဘောကျလောက်မယ်ထင်တယ်ဒါတွေကြည့်ရတာတရေ6တဲ့အိမ်တွေရှိတယ်ထင်တယ်အဲမှာပတ်စံပေါ်တဲ့သူဆိုရင်တော့ဒီလိုနေရာမျိုးကလာပြီးတော့ပတ်စံဖြုံလို့ရန်ကောင်းတယ်လောက်ရာသီဥတုမကောင်းတော့ရဟစီဘူတန်းစီနေတဲ့သူတွေအများကြီးပဲသူရက်ကတော်တော်လေးလှတယ်စီးကျင်စရာလေးရာသီဥတုတာကောင်းလို့တော့ကျွန်တော်လည်းစီးမှာခုကျတော့အပေါ်ရောက်သွားလဲဘာမှကောင်းအောင်မြင်ရမှာမဟုတ်အမဂင်းကောင်ကြီးကဘာဂါကင်းရဘာဂါကင်းထားတာဒီဘက်မှာလည်း Empire State အစာဦးကြီးပေါ်မှာတက်နေတဲ့ဂင်းကောင်ကြီးတိုက်ကြီးကလည်းပြိုနေတဲ့ပုံစံကြီးလုပ်ထားတာဂင်းကောင်ကကြည့်ပွင့်တော့သိမှာပါဟိုမှာပထောင်လူမျိုးရဲ့ဓာတ်ပုံတောင်ရှိသေးတယ်ထူးဆန်းလို့ပြထားတာတင်ပါဟိုဘက်မှာ 4D theater ဟိုဘက်မှာဖျောင်းရုပ်ထုတွေပြထားတဲ့ Louis Dussault ဆိုတာလည်းရှိသေးတယ်။ဆော့စရာတွေကတော်တော်များတယ်။ကိုကအဲ့လိုဟာတွေဆော့ခြင်းစိတ်မရှိတော့ဒါတွေကကိုနဲ့မဆိုင်သလိုဖြစ်နေတယ်။ဒါလည်းတရေ6တဲ့အိမ်တနေ Dracula တဲ့ကျွန်တော်တို့လမ်းလျှောက်ရင်းနဲ့ရေတံခွန်နားတော့ပြန်ရောက်တော့မှာဒါမဲ့ဒီရေတံခွန်နားခုနကရောက်ခဲ့တဲ့နေရာမဟုတ်ဘူးခုနရောက်ခဲ့တဲ့နေရာကကျွန်တော်တို့ Horseshoe Fall ကနေပြီးတော့ရေကျတဲ့နေရာနေဗီဒီယိုရိုက်ခဲ့တာဒီနေရာကတော့ရေတံခွန်ကိုအဝေးကနေကြည့်လို့ကောင်းတဲ့နေရာပေါ့ရေတံခွန်နဲ့တော့တိတ်မနေဘူးခုချိန်ဆိုရင်တော့မီးထွန်းထားတာသွားကြည့်လို့ရတယ်ဒီ Christmas decoration တွေကခုနကျွန်တော်တို့ Horseshoe Fall ကနေပြီးတော့ဒီနေရာထိတောက်လျှောက်ကြီးတို့ကလှုပ်ထားတာမနေ့က COVID ဖြစ်လို့ဒီလို decoration တွေမရှိဘူးတဲ့ဒီနေ့မှပြန်လှုပ်တာတဲ့မီးရေထွန်းထားတာတော်တော်လှတယ်ဒါပေမဲ့ရာသီဥတုကဗီဒီယိုရိုက်လို့တိတ်မကောင်း
ခုကတော့ရေကုန်ကို rainbow လို့မီးရောင်စုံထွန်းထားတာခုနကကျွန်တော် hotel ဘဝကြီးတုံးကတော့အရောင်တရောင်ပဲထွန်းထားသေးတယ်မီးရောင်စုံထွန်းထားတော့ပိုလာတာပေါ့ဒီမီးကနွေရာသီတော့ထွန်းမထွန်းမသိဘူးဒါပေမဲ့နွေရာသီဆိုရင်တော့ဒီလိုမောင်မို့အတွက်ဆိုရင်ည 9:00နာရီစံနာရီလောက်ထိစောင့်အောင်ပါဆိုတော့အဆင်မပြေဘူးခုလိုစောင့်ရသေးကြတော့ညနေ4:00နာရီခွဲ9:00နာရီလောက်ဆိုရင်ကိုမောင်နေပြီဆိုတော့အကြာကြီးမစောင့်အောင်ပေါ့ ခီးစင်ကတော့အောင်မြင်စွာပြီးဆုံးသွားပြီကျွန်တော်ပြန်ဖို့ပဲကြံတော့တယ်ခုကားကိုသွားထုတ်ပြီးတော့ဟင်မင်တန်ထိမောင်းသွားမယ်ပြီးရင်အမှညစာစားမယ်ပြီးတော့မှဒူရန်တိုကိုရထားနဲ့ပြန်မယ်အချိန်ကည9:00နာရီလောက်ရှိပြီဆိုတော့တော်တော်လေးတော့မိုးချုံနေပြီဟင်မင်တန်ရောက်ရင်ကျွန်တော်ဟင်မင်တန်ရောက်ရင်ကိုရှင်းနာရီကျော်လောက်ဖြစ်နေပြီကျွန်တော်တို့ဟင်မင်တန်ကိုရှင်းနာရီခွဲလောက်ရောက်တော့စားတောက်ဆိုင်နေလ
ပဲမှာပေါ့ဘူတာကိုသွားတဲ့လမ်းမှာကျွန်တော်တခါမှဒီဆေးကြောက်မတောက်ဖူးဆိုရတယ်သူကတောက်ကြည့်ပါလားဆိုပြီးတော့ကျွန်တော်တို့အခုဆေးကြောက်ရောက်နေဆိုင်မှာတန်းစီနေတာကနေဒါမှာမာရီဝါနာကို2018ခုနှစ်ကစပြီးတော့ legalize လုပ်ရတာပေါ့နော်တရားဝင်ဖြစ်သွားတာပေါ့ဆိုင်တွေမှာဝယ်ပြီးတော့သုံးလို့ရတယ်ဒီမှာတော့သူ့ကို cannabis ဆိုလည်းခေါ်တယ်မာရီဝါနာလို့လည်းခေါ်တယ် weed လို့လည်းခေါ်တယ်ညီမလို့ခေါ်မယ်ဆိုရင်တော့ဆေးကြောက်လို့ခေါ်မယ်ထင်တယ်ဒါကကျွန်တော်ရဲ့ first time experience ပေါ့ကိုကတခါမှမတောက်ဘူးတော့ဘာဝယ်ရမှန်းမသိဘူးသူကအမျိုးအစားအမျိုးမျိုးရှိတယ်သူကအထဲမှာဒီလိုပုံစံလေးအရသာဘယ်လိုလဲဆိုတော့စစ်လိတ်အပြော်စားလို့ပုံစံမျိုးပါပဲကျွန်တော်တကယ်ချင်းပြောတာကတော့ဒါတောက်ပြီးတော့တဖြည်းဖြည်းနဲ့ကောင်းလာလိမ့်မယ်လို့ပြောတာပေါ့နော်ကျွန်တော်ကတော့တောက်ပြီးတော့ဘယ်လိုမှမနေဘူးဒီဘူတာမှာယထာစောင့်ပြီးစီးတာကျွန်တော်တယောက်ပဲရှိတယ်ယထာပေါ်တက်လိုက်တော့လဲတွဲလုံးမှာကျွန်တော်တယောက်ထဲပဲကျွန်တော် West Harbor Station ကနေ Union Station ကိုယထာစီးနေပါပြီ။တနာရီလောက်စီးရပါအောင်မယ်။ကျွန်တော် Toronto ရောက်ပြီဆိုရင်ည10နာရီခွဲလောက်ဖြစ်နေလောက်ပြီ။ခုကျွန်တော် Toronto က Union Station ကိုရောက်ပါပြီ။ည10နာရီခွဲလောက်ရှိပြီ။ဒါကကျွန်တော်မနေ့ကပြခဲ့တဲ့ဓာတ်ပုံထဲမှာမဆန့်တဲ့ Hotel ကြီးပါ။ CN Tower လည်းညဆိုတော့မီးရောင်စုံတွေထွန်းထားတယ်။ဒီတစ်ခေါက်တိုရန်တိုလာတာ CN Tower နားတောင်မရောက်ဖြစ်ခဲ့ဘူးအစကအိတ်တာဝါပေါ်တက်မလားလို့စဉ်းစားနေတာအိတ်တာဝါပေါ်တက်တာဒေါ်လာ40ပေးရတယ်ဈေးတော့မပေါ့ဒါကနေကင်းဘက်ကကြာထားတဲ့နင်းလက်လက်ဆက်ဆက်တွေခုတော့ကျွန်တော်လဲတိုရန်တိုပြန်ရောက်ကောနင်းလဲမကြတော့ဒါကမီးလုံလို့ရအောင်လုပ်ပေးထားတဲ့နေရာလေးမိုးချုပ်ပြီဆိုတော့ဘယ်သူမှမရှိတော့ဒီလောက်ပါပဲအခန်းပြန်ပြီးတော့အနားယူလိုက်ပါအောင်မယ် Bye bye